အားလုံးပဲမင်္ဂလာပါအခုကျွန်တော်ပြပေးမှာကတော့ Virtual Box software ကိုကျွန်တော်တို့ကွန်ပျူတာပေါ်မှာဘယ်လိုမျိုး install တင်ရမလဲဆိုတော့ကျွန်တော်ပြပေးပါမယ်ဒီ video လေးကတော့ install တင်နည်းလေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီ Virtual Box ကိုကျွန်တော်တို့ဘယ်မှာရနိုင်လဲဆိုရင်ဒီကျွန်တော် browser မှာသွားပြီးတော့ download ဆွဲလို့ရပါတယ်ခင်ဗျာ browser search bar မှာကျွန်တော် Virtual Box ဆိုပြီးရိုက်ချလိုက်ပါကျွန်တော်ရိုက်ပြီးသားရှိပါတယ်Okay အဲ့လိုကြာလာပြီဆိုရင်ဒီမှာပထမဆုံးကြာလာတဲ့ဒီအလေးကိုနှိပ်လိုက်ပါ Okay အဲ့ဆိုရင်ဒီမှာဘယ်ဘက် down လေးမှာ download ဆိုတဲ့အားလေးရှိပါတယ်အဲ့ဒါနှိပ်လိုက်ပါအဲ့ပြင်ကျွန်တော်တို့ကဒီမှာ Windows တွေလား OS တွေလား Linux တွေလားဆိုပြီးတော့အများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့က Windows တွေ download ဆွဲမှာဆိုရင် Windows host ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဆိုရင်ကျွန်တော်တို့ကွန်ပျူတာပေါ်မှာ download ဆွဲသွားပါလိမ့်မယ်အဲ့ဆိုကျွန်တော်ကဆွဲပြီးသားဆိုတော့ဆွဲမပြတော့ပါဘူး Okay ကျွန်တော်ဒီဟာကို install တင်တော့မယ်ဆိုရင်ဒီဟာလေးကိုကျွန်တော်တို့ double click နှစ်ချက်နှိပ်လိုက်ပါခဏလေးစောင့်ပေးပါOkay ဒီလိုပေါ်လာပြီဆိုရင်ကျွန်တော် next ကိုနှိပ်လိုက်ပါ Okay ဒီမှာ location မှာ तू ကဘယ်ဒါတော့ तू က default ပေးထားတဲ့ location မှာခင်ဗျာ C.org program ဆိုတဲ့အောက်ကိုသွားမှာပါစီကန်းနဲ့ကို install တင်သွားမှာပါအဲ့လိုမဟုတ်ကျွန်တော်တို့ကြိုက်တဲ့နေရာကိုသွားမယ်ဟိုမှာကျွန်တော်တို့က partition D တဲ့ကိုထားမယ်ဆိုရင် partition D ကိုနှိပ်ဒီမှာရွေးပြီး partition D ကိုရွေးပြီးအဲ့ထဲမှာကျွန်တော်တို့ဘယ် folder တွေကိုတင်ပါလဲ Okay ကျွန်တော်ကဒီ hello ဆိုတဲ့ folder လေးတွေကို install တင်လိုက်မယ်အဲ့ပြီးရင် Okay နှိပ်မယ်အဲ့ဆိုရင်ကျွန်တော်ရဲ့ဒီ Virtual Box software ဘယ်ရောက်သွားမလဲဆိုရင်ဒီ gun တွေက hello ဆိုတဲ့ထဲကို install တင်သွားမှာပါကိုကမဟုတ်ဘူး default အနေနဲ့ပဲထားခြင်းနေဆိုရင် C gun ကိုထားလိုက်ပါအဲ့ပြီးကျွန်တော်တို့ next ကိုဆက်သွားလိုက်ပါOkay ဘာမှမပြောင်းပါနဲ့ next ကိုပဲဆက်သွားလိုက်ပါ Okay အဲ့ဒါပြီးရင်ဒီနေရာ yes ကိုပြလိုက်ပါ Okay install ဆိုတာကိုနှိပ်ပြလိုက်ပါခဏလေးစောင့်ပေးပါ Okay ဒါဆိုရင်တော့ install တင်တာပြီးဆုံးမသွားပါဘူးခင်ဗျာအဲ့တော့ finish ကိုနှိပ်ပြလိုက်ပါအဲ့တော့ဒီဟာလေးကိုကျွန်တော် double click နဲ့နှစ်ချက်ဖွင့်ကြည့်လိုက်ပါ Okay အဲ့ဆိုရင်ဒီမှာသူဟိုလေးပွင့်လာပါပြီအဲ့တော့ကျွန်တော်ဒီ Virtual Box ပေါ်မှာဘာလုပ်လို့ရလဲဆိုရင်ဒီ Virtual Box ပေါ်မှာကျွန်တော် software ဒီ Windows တွေတင်လို့ရပါတယ်Windows 7 Windows 8 Windows 10ကျွန်တော်အကုန်တင်လို့ရပါတယ်ဒီပေါ်မှာကျွန်တော်တို့ကွန်ပျူတာနောက်တဲ့အလုံးပေါင်းများဆိုကျွန်တော်ဖန်တီးလို့ရပါတယ်အဲ့တော့ system နဲ့ပတ်သက်တဲ့အရာတွေစမ်းသပ်ချင်နေဆိုရင်တော့ Windows တင်တာတွေစမ်းသပ်ချင်နေဆိုရင်တော့ဒီ Virtual Box ပေါ်မှာတင်တာအကောင်းဆုံးပါပဲခင်ဗျာဘာဖြစ်လို့လဲဆိုတော့ဒီ Virtual Box ပေါ်မှာ Windows တင်တာကကျွန်တော်တို့ Windows တင်တာလေ့ကျင့်လို့လည်းရတယ်နောက်ထပ်တစ်ခါကျွန်တော်တို့ရဲ့ဒီ real Windows ကြီးကိုဒီ Windows ကြီးကိုကျွန်တော်တို့သူကဘာကြီးကြိုက်တာမျိုးမရှိပါဘူးခင်ဗျာကြိုက်တယ်လို့တင်လို့ရပါတယ်နောက်ဆုံးဘယ်လိုမှမလုပ်တတ်တော့ဘူးဆိုရင်ဒီ software ကိုဖျက်ချလိုက်တာနဲ့သူရဲ့ data တွေအကုန်လုံးပါသွားတာပါခင်ဗျာကျွန်တော်တို့နောက်ကကွန်ပျူတာကိုလုံးဝမထိခိုက်ပါဘူးခင်ဗျာအဲ့တော့ကျွန်တော်နောက်ဗီဒီယိုတွေမှာဒီ Virtual Box ပေါ်မှာဘယ်လိုမျိုး Windows တွေဘယ်လိုတင်မလဲဆိုတာကိုကျွန်တော်ပြပေးပါမယ်ခင်ဗျာ Okay ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ